အားလုံးကဒီနေ့လည်းဘာမှတော့မဖြစ်ဘူးတော့ထင်နေပေါ့နော်စီစဉ်ရတော့ဒီတိုင်းပဲနေပါတယ်ဘာမှမဖြစ်ဘူးလို့ထင်ပါကဲလာပြီဘာဖြစ်ပြန်ပြီလဲမလေးရေးစိတ်မှာလည်းဖြစ်ပြန်ပြီကဲပြောအဲ့နောက်တော့တက်လေးပါအောင်အဲ့တော့ငါဘယ်လိုလုပ်ပြရမှာတန်းကြစိတ်တော့မခါဘူးလေစိတ်ထုံးပါကဲအောင်းလာမလားထနေတောင်းရဘာယူပေးစိတ်တိုင်ကဲဘာယူပေးစိတ်ယူပေးရပါမယ်တူကဲလာယူလာဘာယူပေးစိတ်ပြီးပြီရောဖုန်းကနာကိုင်လာဒါဘာယူပေးစိတ်ယူနေရမှာသူ့တိုက်တာလည်းများလို့တလုံးမကြံပါတောက်ပါပြီပြီးရေကောက်ပြန်သွားတာရေမကောင်းရင်ဘာလုပ်ရမလဲပြန်ပြီးရေမကောင်းရင်မမောက်တိုက်ရမယ်လို့ပြောတယ်လေမမကောင်းမတယ်မှာကောလက်ချင်းတောက်ရှိမယ်မဟုတ်ဘူးကောင်းတော့ကောလက်ချင်းနည်းနည်းတောက်ပြန်ရေနည်းနည်းပဲတယ်ကောလက်ချင်းတောက်ပါမယ်တထောက်ဝဲဖြော့ကြတာအဲ့ဒီလားမခဏနော်ဖြော့နေတော့ပါသူကလည်းချင်းဖြော့ရမ်းကြပါပြီးပြီလားပြီးပြီးတယ်တောက်ချင်းနေပြီကလည်းချင်းအားရှိတယ်နောက်ပြီးညံကောင်းတယ်လို့ပြောတာပဲခဏစားအောင်နော်ရပြီတူနာပဲမမကောမက်ကြမဝင်နေတယ်တမီးတွေ့ကောမက်ကြမလေးဝင်နေတယ်မွတ်စလင်